ที่พ่อน่ะลูรีจ้าวจ้าวจ้าวพ่อจ้าวมีเสียงจ้าวที่เป็นในดิสคัชชันเนี่ยลูรีอ่ะเนี่ยแหละพ่อเฮียตัวเลยเออแล้วเสียงก็จะเนี่ยลูรีอ่ะมันตีพ่อน่ะเสียงก็ลูเนี่ยใจเนี่ยเสียงพ่อมาแล้วพี่ลูเลยส่อลูเนี่ยเลยเสียงลูเนี่ยเนี่ยเลยเนี่ยตุ๊ดเต็มบูอุซาเปบีလောက်တယ်ဆရာအရေးအတွက်နဲ့ဆိုင်အရေးချင်းကိုပို့သဘောကြတယ်ပေါ့အဲ့တော့အရေးချင်းရှိတဲ့လူတွေများလာရင်ဒီအရေးချင်းရှိတဲ့လူတွေကသူသက်ဆိုင်ရာသက်ဆိုင်ရာတွေကိုလက်တွဲခေါ်လိုက်မယ်ဟုတ်လားအဲဒီလိုဆရာအများနဲ့ယူဆဒီဆိုင်တွေဆရာအဲ့တော့ကျန်တဲ့လူတွေကတော့မသိဘူးပေါ့နော်ဆရာကတော့ခင်တတ်မင်တတ်တယ်နော်ဆရာအပေါင်းသိမ့်မဲ့တယ်အပေါင်းသိမ့်မဲ့တယ်ခင်တတ်မင်တတ်တယ်ခင်လက်ခင်ညီမတယ်ဆရာဘက်ကနေပြီးတော့ propose လုပ်ပါတယ်အဲ့တော့မခင်ညင်တဲ့လူရဲ့လည်းပြဿနာမရှိပါဘူးဆရာနဲ့မခင်ညင်မှုဆိုလဲစကားမပြောဘဲနေလို့လည်းရပါတယ်အခွင့်အရေးရှိတယ်လို့ပြောပြတာပါအဲအဲ့တော့ဆရာတော့စကားဝိုင်းလေးတစ်ခုလို့ပေါ့နော်အဲဦးတယ်ဟိုကျန်တဲ့လူလည်းခင်ခင်မင်မင်ရင်းနေနေနဲ့စကားပြောတဲ့လေးကျင်တွေကိုဆရာတိတ်လို့ကျင်တယ်ဒီ zoom ဆိုတာဟုတ်ဟောပြောဝေးတခုလို့အဲ့လိုပုံစံမျိုးမဟုတ်ဘူးအဲ့တော့ဆရာပြောင်းညင်နေတာတော့ကြာပြီဒါပေမဲ့လူအများကြီးဆိုတော့လူတွေကလည်းလူတွေကလည်းလေသူကသူ screen နေရပဲမြင်ရရင်လူအရေးအတွက်ပေါ့နော်ကနန်းတွေတချို့ကြာကနန်းမဲမြင်ရတာပါသူစိတ်ထဲကလူအများကြီးဆိုပြောလေဒီ zoom နဲ့တောင်ဝင်မပြောရဲဘူးလူလည်းတွေ့ရတာမဟုတ်ဘူးဘက်ကဘယ်တော့မှလည်းရိုက်လည်းမပေါ့ဘူးမျက်လုံးနဲ့လည်းတကယ်ကြည့်တာမဟုတ်ဘူးနောက်ဘက်ကကြည့်နေမျက်လုံးနဲ့ကြည့်နေမှမဟုတ်ဘူးဝိုင်းကြည့်တာလေဒါပေမဲ့သူစိတ်ထဲကအဲ့လိုခံစားရတဲ့တူနေ zoom ပြောပါဆိုရင်တော့မှတချို့ကစကားတိတ်မပြောရဲဘူးသူကပြောချင်တာသူတော့ဝင်လေးနေတယ်အဲ့ဒါကကိလေသာတစ်ခုပဲပေါ့နော်ဝင်လေးတယ်ဆိုတာဝင်လေးတယ်ဆိုတာအဲကုတ်ကုတ်ကိုဟိုငါမသိသေးဘူးပေါ့နော်ငါပြောပြန်ပြန်မှားသွားမှလားဆိုပြီးတော့ကိုကိုကိုမသိသေးဘူးသူကကိုကိုကိုအောက်ကြတယ်သူမြဲကြအထင်ကြီးတယ်ပေါ့နော်အဲ့တော့အဲ့တော့အထင်ကြီးခြင်းအထင်သေးခြင်းအထင်သေးတယ်ဆိုလို့ချင်းတယ်သူကမှဆရာကြီးလို့လို့ပါတော့သူကပြောချင်တာကြီးပြောတော့တာပဲ break ကိုအလုံးမရဘူးရက်ခိုင်းလို့ကိုမရဘူးဒီကလူကသူကတွန်းပြောတော့တာပဲဆိုတော့ကျွန်တော်တို့အစွန်းနှစ်ဖက်ပေါ့နော်အဲအစွန်းနှစ်ဖက်အထင်ကြီးခြင်းအထင်သေးခြင်းပေါ့အင်္ဂလိပ်လိုကတော့ look up နဲ့ look down လို့တာပေါ့ look up to နဲ့ look down onအဲအဲ့ရလေးနှစ်ခုကတရားပဲသူအဲ့ရလေးကိုကျော် overcome လုပ်လိုက်နေတော့တရားသဘောပေါက်သွားတာအဲ့တော့ဟိုဆရာကဗာလေးပြောချင်တာလေသူကဆရာခုနကဟိုဒီပြန်တော့မဟုတ်ပါဘူးဆရာခုနကတရားထိုင်ဟိုအလုသမားတွေပြောစရာရှိရပြောပေါ့နော်အဲပြောပြောပြန်လာပြန်လာပြောကိုယ့်ကိုအဝိရှော်ရတယ်ဒီမှာကိုယ့်ကိုအဝိရုပ်ရတယ်လေအဝိရှော်နေဘူးလိုက်ထတာလေးအဝိကရုပ်ရသေးတယ်တရားဆိုတော့တရားမှလာခဏဝင်တာပြမနေနာဒီဝါလီတော့အသေးချေစေးလက်စေးဆိုတော့